အားလုံးပဲမင်္ဂလာပါကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့တောင်ကလာ10ရက်ကွာအနော်မာလမ်းမှာရှိတဲ့ဒေါနာသိန်းလက်ဝဲကလပ်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့မြန်မာလူမျိုးတိုင်းတက်မြောက်ထားတဲ့ပြီးတော့ကြားမှာမရွေတင်လို့ရမယ်မြန်မာလက်ဝဲရဲ့အခြေခံနည်းစနစ်ကလေးတွေတခြားကိုခံပညာရက်တွေနဲ့ဘယ်လိုတွေကွာခြားလဲစသဖြင့်သိမှတ်ဖွယ်ရလေးတွေကိုကျွန်တော်တို့ Rio Sport ပြည်သက်ကြီးအတွက်တင်ဆက်သွားမှာပဲဖြစ်ပါတယ်ဒီအစီအစဉ်လေးမှာဆိုရင်တော့ကျွန်တော်တို့ဟာမြန်မာနိုင်ငံရိုးရလက်ဝဲအဖွဲ့ချုပ်ကဆရာတဦးနဲ့တွေ့ဆုံဆွေးနွေးသွားမှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့တွေ့ဆုံဆွေးနွေးသွားမယ့်ဆရာဘယ်သူများဖြစ်မလဲကြည့်လိုက်အောင်အခုဆိုရင်တော့ကျွန်တော်တို့တွေ့ဆုံမဲ့ဆရာကတော့မြန်မာနိုင်ငံရိုးရလက်ဝဲအဖွဲ့ချုပ်ကဒိုင်တူဖြစ်တဲ့ဆရာဦးစုပူကျော်ပဲဖြစ်ပါတယ်ဆရာမင်္ဂလာပါဆရာတွေ့ရတော့ဝမ်းသာပါတယ်ဆရာကျွန်တော်ကလက်ဝဲကိုလည်းစိတ်ဝင်စားတယ်လက်ဝဲပွဲကြည့်ရတယ်သဘောကျတယ်ပေါ့ဆရာလက်ဝဲကိုဝါသနာပါပါတယ်အဲ့တော့ကျွန်တော်ကဒီနေ့ကျွန်တော်နဲ့အတူပေါ့ကျွန်တော်ရီယိုပရိသတ်ကြီးကိုလည်းဒီလက်ဝဲနဲ့ပတ်သက်တဲ့ဘုဟုတ္တလေးတွေကိုပေါ့ဆရာမျှဝေပေးခြင်းလို့ပါဆရာပြီးတော့လက်ရှိမှာဆိုရင်လေဒီ UFC တို့ One Championship တို့ကအကျင်းပတဲ့ MMA ပွဲတွေပေါ့ဒါတွေကလည်းခက်စားလာတယ်ပေါ့ဆရာပြီးတော့ဒီမွေထိုင်းလက်ဝဲတွေခွန်ကမာပွဲတွေပေါ့ဒါတွေကလည်းတဖြည်းဖြည်းနဲ့လူသိပိုများလာပြီပေါ့ဆရာအဲ့တော့တခြားကိုခံပညာတွေနဲ့မြန်မာလက်ဝဲတွေကမတူညီတဲ့အချက်ကလေးပေါ့ဆရာအဓိကကွာခြားချက်ကလေးကဘာများဖြစ်မလဲဆရာချမ်းဒီခုနမေးရတဲ့One Championship တွေUFC တွေK1 တွေ MMA fight တွေ Thai fight တွေဒီဟာတွေကကွာခြားချက်ကတော့သူတို့ကတက်ရှစ်တက်ပဲသွားတာလက်သီးနှစ်ဖက်ခြေတော့လက်သီးမှာလက်သီးနှလုံးတရောင်းတစ်ချက်ဒူးနှစ်ချက်ခြေတော့နှစ်ချက်ရှစ်ချက်ဒီရှစ်ချက်နဲ့သွားတာရိုးရလက်ဝဲကတော့ဘာပိုလာလဲဆိုတော့ခေါင်းရိုက်ခေါင်းဆက်တွေပိုလာစပင်နဲ့ပါအစအသုံးပြုတိုက်ခိုက်တာမျက်နှာချင်းကတ်သွားတဲ့ခါမှာစပင်နဲ့ကတ်ပြီးတော့ပုတ်ထဲတာတွေခေါင်းနဲ့ရိုက်တာတွေခေါင်းနဲ့ဆက်တာတွေကဒါကတို့တစ်ကဘာလုံးမှာတို့တူးတယ်ပဲမြန်မာတူးတယ်ရှိတယ်နောက်တစ်ခုထူးခြားချက်ကတစ်ခုကတခြားမာရှယ်တွေကလက်သီးမှာပါတီစီးပြီးတော့ဂလက်အိတ်တွေဆွတ်ကြတယ်တို့ကတော့ဗလာလက်သီးမှာရိုးရိုးပါတီလေးတာစီးပြီးတော့ရှင်မြန်လိုက်ခဲ့တယ်တို့ရိုးပါတီရလည်းတို့ဆေးုံသုံးပါတီလောက်ပဲသုံးတာတခြားထူထဲတဲ့ပါတီမဟုတ်ဘူးသုံးလို့မရဘူးတို့ပြိုင်ပွဲဝင်တဲ့ဆေးုံသုံးပါတီလောက်ပဲသုံးပြီးတော့အသုံးပြုတိုက်ခိုက်တာဒါကတော့ထူးခြားချက်ပေါ့ရိုးရလက်ဝဲမှာဟုတ်ကဲ့ဆရာဒါဆိုရင်ကျွန်တော်တို့ဒီရိုးရလက်ဝဲကိုစပြီးသင်မယ်ပေါ့နော်ဒါဆိုသင်မယ်ဆိုရင်ဘယ်အချက်ကအရေးကြီးဆုံးချက်ဖြစ်မလဲဆရာရိုးရလက်ဝဲမှာသင်မယ်ဆိုရင်တော့အဓိကကြတဲ့အချက်ကအခြေခံနည်းစနစ်တွေပေါ့နည်းစနစ်ကတော့နည်းစနစ်မပိုင်မနဲ့တွားပြီးတော့တင်လို့ကတော့ဘလို့မှအဆင်မပြေနိုင်ဘူးလေဒီရိုးရမှာဆိုလဲဒါမြည်သည့်မာရှယ်ပဲဖြစ်ဖြစ်ချီရုပ်သိမ်းရနေစတာပဲရိုးရမှာလဲချီရုပ်သိမ်းချီကွက်တွေကနေစတယ်အဲ့ချီကွက်တွေကိုစနစ်တကျတင်ယူရတယ်တင်ယူပြီးတော့မှလက်သီးတွေကိုလည်းတိတ်ပံနီးကြအခုပြန်လဲတွဲကြတာပေါ့နော်တိတ်ပံနီးကြတွဲပြီးတော့ဒါလက်သီးလေးတွေကိုစနစ်တကျတင်ပေးရတယ်ဒူးတွေဘလို့တိုက်တယ်လက်သီးဘလို့ထိုးတယ်ဒူးဘလို့တိုက်တယ်တရောင်ဘလို့ရိုက်တယ်ခြေဘလို့ကန်တယ်ဆိုတာဒီအခြေခံလေးတွေကိုဖြင်းချင်းဆိုတာဖြစ်အနှိမ်ဆုံးကတော့6လလောက်တင်ယူရတယ်ဒါအနှိမ်ဆုံးပေါ့ဟိုတုန်းကဆိုရင်တော့ဒါလက်သီးတစ်လုံးထိုးတက်ဖို့တဲ့ဘယ်ညာ1 2ထိုးတက်ဖို့တဲ့အနှိမ်ဆုံး3လလောက်ကြာတယ်အခုကတော့နည်းနည်းလေးပေါ့မြန်ပြီးတဲ့အတွက်6လလောက်တော့ကြာတာပေါ့နော်မနေ့တစ်ချိန်ညတစ်ချိန် join မယ်ဆိုရင်6လလောက်အဲ့အခြေခံနည်းစနစ်တွေကိုကမရှိမဖြစ်လိုအပ်တဲ့ဟာပဲဘယ်ပညာရေးပဲဖြစ်ဖြစ်လေဒါအခြေခံအရေးကြီးဆုံးပဲဟုတ်ကဲ့ပါဆရာဟုတ်ဆရာအခုလိုရှင်းပြလိုက်တော့ဆရာကျွန်တော်လက်ဝဲကိုငကွာတော့ပို့ပြီးတော့စိတ်ဝင်စားသွားပြီပေါ့ဆရာပြီးတော့ကျွန်တော်ကိုယ်တိုင်လည်းတင်ယူစိတ်တွေပေါ်လာတယ်ပေါ့ကျွန်တော်လိုမျိုးပဲဒီလက်ဝဲကိုစိတ်ဝင်စားတဲ့သူတွေလက်ဝဲပြိသက်တွေလည်းအတူတူလိုက်ပြီးတော့လေ့ကျင့်လို့ရမယ်ဒီလက်ဝဲရဲ့ရိုးရလက်ဝဲရဲ့အခြေခံနည်းစနစ်ကလေးတွေကိုဆရာအဲ့ဒါလေးကိုတရုပ်ပြပေးပါလားဆရာဟုတ်ကဲ့ပါကဲဒါအသင်းနေထားလေးရထားပါဟုတ်ပြီခြေတော့ကဒီကောင်ကမြည်သည့်ပညာရပဲတင်တယ်ဒီခြေရနေပြီးတော့စတင်ပြီးတော့အခြေခံပြီးတော့ယူပါတယ်ဟုတ်ပြီဒီမိယူထားပါဒါညာတန်ဆိုတော့ဒီခြေတော့ကိုဘ ਹੁ ပြုတ်ထားပါတယ်โอเคဒီကောင်ကဒီလိုသွားပြီဒီမှာဒီဖနောက်ဒီမှာသွားပြီဟုတ်ပြီနော်ဒီခြေတော့ဒီလိုကြီးဆန့်ထားလို့ဆန့်ထားပါဒီလိုဆန့်ထားလို့မရပါဘူးဆန့်ထားတဲ့ခါကျရင်ဒီမှာနင်းလိုက်တယ်ပြုတ်လိုက်တဲ့အာမှာဒီကောင်ကမချိုးဘဲနဲ့အရွတ်ပြတ်တတ်ပါတယ်เนาะအဲ့ဒီဟာပို့ပြီးတော့ကစားသမားတော့လူတယောက်တော့ဒုက္ခိတဖြစ်သွားတယ်ဒီကောင်လေးအမသိမသာလေးညှစ်ထားတယ်โอเคအဲ့မှာဒီလိုခြေထောက်ကတဲတဲ့အပိုင်းပြီးသွားတဲ့အခါမှာလက်ကမူလဒီလိုနေရာနေပျော့ပျော့လေးပါပဲเนาะပျော့ပျော့လေးရတယ်ရောဒါလေးပဲဖမ်းတင်လိုက်တယ်ဒါဟုတ်ပြီတင်လိုက်တယ်ဒီဘက်ညာသူညာတန်ဖြစ်တဲ့အတွက်သူဒီညာသည်ဟောဒီမှာရှိတဲ့အသေးကိုမာကြောတဲ့ဒီကောင်နဲ့ကတ်ပိတ်ဆို့ထားတယ်ဘယ်သည်ဟောဒီမှာနှလုံးရှိပါတယ်နှလုံးနဲ့နံနုကိုဒီကောင်မာကြောတဲ့တထောင်နဲ့ကတ်ပိတ်ဆို့ထားတယ်ဟောဒီရဲ့အောင်ကြောတွေစုပွဲထားတဲ့ဒီဂျောကိုဒီလက်သီးနဲ့ကတ်ပြန်လဲပိတ်ဆို့ထားတယ်ဒါကအခြေခံနည်းစနစ်ပါဟ
ဟုတ်ပြီအဲ့ဒီဟာကိုတရားကိုဒီကဘယ်တန်ဖြစ်ဟိုညာတန်ဖြစ်တဲ့ဒါကိုဘယ်လက်သီးဟာတရားထောက်လက်သီးစပါမယ်ထောက်လက်သီးဘယ်ဟုတ်ပြီကြည့်ပါဘယ်ထိုးတဲ့အခါမှာအခုခါမပါနဲ့ဟုတ်ဒါခါမပါသေးဘူးနော်ဒီရဲ့လက်ကတဆန်လည်းပဲလာတာဒီရဲ့လက်သီးထိုးခြင်းဒီပခုံးတစ်ပြေးတည်းသွားပြီဟောဒီမှာခါပါပြီခါလှဲ့ပြီထဟောဒီမှာကြီးခေါင်းကဟိုဘက်ကြံသွားတယ်ဟောဒီမှာခေါင်းလှဲ့လာပါပြီခြေလက်ခေါင်းခါဆိုရင်လက်သီးကပို့ပြီးတော့ရှည်သွားတယ်ပို့ပြီးတော့အားလည်းပါလာပါတယ်ဟောဒီဘယ်ဘက်မျက်လုံးဒီနေရာနဲ့တန်းနေရပါမယ်ပခုံးတစ်ပြေးတည်းဖြစ်နေရမယ်ဒါသည်ဘယ်ထောက်လက်သီးဆိုင်ရသွားညာထိုးပါပြီညာဟောဒီမှာညာဆိုတဲ့ဒီရဲ့ညာလက်ရဲ့အနေထားပဲရှိပါသေးတယ်ခြေပါရှိသေးတယ်ဒီမဆဲဒီခြေလက်ခေါင်းခန်းညင်အင်မတန်ကိုဒီလက်သီးတစ်လုံးကအားကိုလူတစ်ဖက်ကိုဘိုင်းလဲဒိုင်းလဲလဲသွားစီလောက်တဲ့အားရင်ဖြစ်ပါတယ်အခုလာပါပြီခါးနဲ့ခေါင်းနဲ့ပါတွဲပါတော့မယ်လာပါပြီခါးလေးလှည့်ပါပြီဟော့ခေါင်းလေးပါတွဲလာပြီဒီမှာကြည့်အဲ့ဒီရဲ့လက်သီးရဲ့အမာဆုံးဖြစ်တဲ့လက်ညှိုးထိပ်နဲ့လက်ကလေးထိပ်ကိုလက်နဲ့ဖြစ်အသုံးပြုပါတယ်ဟောဒီ2 point နဲ့အသုံးပြုတယ်ညာမျက်လုံးဒီနေရာဖြစ်ပါတယ်မကြည့်ပါခြေထောက်ဒီဒါကိုဘိုးပြုလှည့်ထားတယ်ထောက်ထားတယ်ဒီမှာခါအားသွားပါပြီခါလှည့်ထားတယ်ဒါညာဖြောက်လက်သီးထိုးတာပါဟုတ်ပြီပြန်ယူပါโอเคအဲ့ဒီဟာလေးကခုနကဒါအနှိပ်ကပ်ပြတယ်ဟုတ်ပြီဒီမှာ timing ခေါ်ပါပြီ timing ခေါ်ပြီတည်ထားပါ1 2ပြန်ယူတယ် timing ပြန်တည်ဟာ post chain နာ post chain နာ1 2 1 okay ဒါဘယ်ညာဘယ်စတယ်ဘယ်ပြန်ဆုံးတယ်1 2 1လက်သီးအခြေခံမှာเนาะကြည့်ပါ1 2 1 okay အခုဒီဟာရက်လျက်ထိုးခြင်းရဲ့လက်သီးအခြေခံအခုနေမှာလာပါမယ်အရှိကိုတက်ပြီးတော့ထိုးခြင်းနောက်ကိုစုပ်ပြီးတော့ထိုးခြင်းဘယ်ထွက်ပြီးတော့ထိုးခြင်းညာထွက်ပြီးတော့ထိုးခြင်းဆိုတဲ့ဒီအခြေခံလေးပြပါမယ်တဲ့လားရှေ့1 2ပြန်ယူ now 1 1 2ပြန်ယူဘယ်1 2ပြန်ယူညာ1 2ပြန်ယူဒါကအရှိကိုတက်ထိုးခြင်းနောက်ကိုစုပ်ပြီးတော့ထိုးခြင်းဘယ်ထွက်ပြီးထိုးခြင်းညာထွက်ပြီးထိုးခြင်းဆိုတဲ့အခြေခံမှာပြီးတဲ့အခါမှာလေးမျက်နှာလှည့်တယ်ညာဘက်ရစ်ပြီးတော့လှည့်တဲ့ဟာပေါ့နော်ဒီမှာအခုဒါကဒီရဲ့တရုပ်ပြမယ်ဆိုရင်အခုဒီမှာယူထားပါသမီးအခုညာလေးကိုဖန်ဆွဲတယ်အဲ့ဒီအနေထားပြမယ်ဒီမှာညာပြန်ဘက်ကထိုးလိုက်ခါဒီကထွက်သွားတာညာထွက်သွားတဲ့ဟာနော်ဒါဒီထွက်ပြီးတော့ထိုးတဲ့ဟာလေးတွေကိုဒါပြတာပါဒါအခြေခံလေးတွေမှာနော်โอเคတည်ထားပါလှည့်1 2ပြန်ယူလှည့်ဒါကညာလှည့်ချင်းဆိုင်ရပါ1 2လှည့်ပြန်ယူလှည့်1 2ပြန်ယူလှည့်1 2ပြန်ယူဒါကညာလှည့်ချင်းဆိုင်ရအခုကဘယ်လှည့်ချင်းဆိုင်ရကိုသင်ပါမယ်ဒါကအခြေခံတွေပါလှည့်1 2ပြန်ယူလှည့်1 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 2ပြန်ယူဒါကအခြေခံရှေ့နောက်ဆုတ်ချင်းတက်ချင်းဆုတ်ချင်းဘယ်ထွက်ချင်းညာထွက်ချင်းနေအခုတရားစတယ်ပြီးတော့ညာလှည့်ချင်းဘယ်လှည့်ချင်းပိုင်းသွားတဲ့ခါသွားပြီးသွားတဲ့ခါမှာအခြေခံကန်တဲ့ဟာလေးကဒီဟာလေးသွားပါတယ်တယ်လားညာကန်ရင်ဘယ်ပြပါလဲနော်1ဘယ်ပြတယ်ညာကန်တယ်ဒီအောက်တောက်ဆိုတဲ့ဒီရဲ့ပေါင်ထိပ်လေးကိုကန်တဲ့ဟာနော်အခြေခံပြန်ယူလား1ကန်တယ်ဟာကြည့်ပါကန်ထားတဲ့ဟာနော်ပြန်ယူတယ်ဟာရှေ့ဒါတော့1ကန်တယ်ဟုတ်ပြီနော်ပြန်ယူတယ်ဒါအခြေခံအောက်တောက်ကန်လीနော်အောက်တောက်ကန်တဲ့နေရာမှာဟောဒီဟာကဗျောင်ကန်လို့မရဘူးလားမေးတယ်ဗျောင်ကန်တာစနစ်ပေါ့နော်ဗျောင်ကန်တဲ့သမီးဗျောင်ကန်ကြီးပါဗျောင်ကန်တဲ့ခါမှာတစ်ချစ်တော့မရောက်ခင်ကိုယ့်ရဲ့ဒီဘက်ညာဖြက်လက်တီးတစ်လုံးသွားတယ်ဒီကောင်ကဒီ
ဒါတစ်ဖက်ကပြိုင်ဘက်ကိုအလက်ငိုက်ဘယ်ပြလိုက်တယ်လက်သီးလေးပြလိုက်တယ်အောက်တောက်လေးကန်ထဲဒါကစနစ်လေးတစ်ခုပါနော်အဲ့မှာအခုလာတယ်ဘယ်ညာကန်လဲဟုတ်ပြီနော်ပြန်ကြတယ်โอเคဒါကကန်နေစနစ်နောက်ထိုးတယ်1 2ထိုးနေနေမှာတစ်ဖက်ကဘိုက်ထဲကိုနင်းထည့်လိုက်တယ်ဟာဟုတ်လားကြည့်ပါ1 2နင်းတယ်ဘိုက်ထဲကိုဒါကြည့်ပါနင်းတဲ့ဟာမှာလဲဒီလိုခြီပြားလိုက်ကြီးနဲ့ခြီပြားသွားသမီးဒီလိုခြီပြားကြီးနဲ့နင်းတာမဟုတ်ပါဘူးဟောဒီရဲ့ခြီဦးထိတ်လေးနဲ့တစ်ဖက်ကပြော့တဲ့အားကိုနင်းထည့်တာပါကြည့်ပါအဲ့ဒီခါမှာနင်းတဲ့ခါမှာအောက်ခြေလေးလှည့်ပါပြီအောက်ခြေလေးတဲ့အဲ့ခါလေးကပြစ်လွတ်လိုက်ပါတယ်ဒါနော်အဲ့ဒီဟာမှာအားတစ်ခုသွားတာပါနော်အခုတပြိုင်နဲ့ပြန်ပြမယ်1 2နင်းနေပြီဒါဟုတ်ပြီနော်အဲ့ဒီဟာကနင်းတဲ့ဟာမှာအဲ့လိုမျိုးခြေလက်ခေါင်းခါအမြဲတမ်းစနစ်ကအဲ့လိုမျိုးညီမအားကိုဖြစ်ပေါ်သေးတာဒီခြိပြားလိုက်ကြီးနဲ့သွားနင်းနေဆိုတော့တားတာပဲရှိမယ်တစ်ဖက်ရန်သူကိုဟိုဝင်လာတဲ့ဟာကိုတားဆီးတာတွေမဖြစ်နိုင်ဘူးဒီဟာကကြတော့ခြေလက်ခေါင်းခါလေးနဲ့သွားတဲ့ကတစ်ဖက်ရန်သူကိုတုံလဲလဲကျသွားအောင်ဒါဘေးဆက်တယ်ဟုတ်ပြီနော်ဒီဟာကဒါအခြေခံလေးမှာသွားတဲ့ဟာအခု1 2ကန်နဲ့1 2နင်းနဲ့ဒီမှာ1 2လက်သီးလူထိုးနေနဲ့လက်သီးချင်းနှစ်ယောက်သားပြန်လူထိုးနေနဲ့သူ့ရဲ့ပြော့တဲ့အရှိုက်သေးကိုဒူးကျွန်းနဲ့ဖြစ်တိုက်တဲ့တက်ကွက်လေးတစ်ခုပါ1 2ဒူးဟာကြည့်ပါဒီမှာခြေတော့ကခြေဦးလေးကစိုက်ထားတယ်ဒီမှာခြေပြားကလှည့်ပါလိမ့်မယ်အဲ့ဒီခါမှာဒီမှာရန်သူကပြတ်မှတ်ထိတဲ့ခါမှာဒီခါလေးကဇတ်ဆိုဆွတ်တယ်နေဟုတ်ပြီနော်တပြိုင်တည်းနဲ့ပြန်ပြမယ်ကြည့်ပါ1 2ချတယ်ဒိန်းဟုတ်တယ်နော်အဲ့ဒီမှာတရားရညှို့တိုက်ခဲ့တဲ့ဒီဒူးကျွန်းလေးနဲ့အချုံလေးတိုက်ခဲ့တာโอเคပြန်ယူပါမယ်1 2 2တိုက်တယ်ဟုတ်တယ်နော်ဟုတ်လားပြန်ယူပြန်ရမလဲထားရမယ်နော်1 2 2ဟုတ်ပြီဒါ1 2 2တိုက်တဲ့အခြေခံမှာအခုဒီဟာကြတော့1 2တရောင်သုံးပြရိုက်တာလေးရပြီမနော်ဒါလေးဆိုရင်ဒါအခြေခံလေးတွေမှာသွားတာပါ1 1 2ပြန်ယူလားခုနကဒီ1ထိုးတဲ့ဟာတရားဒီ1ထိုးတာပါဒီ1ဒီဒါကထောက်လက်ဒီတစ်ဖက်ကရန်သူကိုတားထားတဲ့လက်ဒီသို့မဟုတ်ရန်သူကိုဝေဝါးသွားအောင်ပြုတ်လုပ်တဲ့လက်ဒီဒီဟောဒီရဲ့လက်ပါမယ်ခါပါမယ်ခေါင်းပါမယ်ခြေမပါပါဘူးပြင်းထန်တဲ့ဟာဆိုရင်တော့ပါလာပါလိမ့်မယ်လာလိမ့်မယ်နော်အခုကြည့်ပါ1ပြန်ထား1 2အဲ့ဒီရဲ့2ပြီးတာ ਨੇ ဒီကောင်ကတရောင်ရိုက်ပါလိမ့်မယ်တရောင်ရိုက်ရင်အဲ့ခြေလေးပါလာပါပြီတရောင်ဟောကြည့်ပါလာပါပြီဟုတ်လားဒီမှာလှည့်သွားပါပြီခြေလှည့်သွားပြီခြေအားခါအားလက်အားဟာဒီခေါင်းကလည်းဒီနေရာကြီးကိုတွက်ကြံလို့မရပါဘူးဒါဆိုရင်စနစ်မဟုတ်ပါဘူးဒီမှာကပြိုင်ဘက်ကတုံမုတ်ရန်ပြုတ်သူရဲ့မျက်နှာကဒီမှာရှိပါတယ်ဒီနေရာကိုပြုတ်ထားတယ်ဒီမှာ V shape ပုံစံမှာဒီနှခမ်းရှိမယ်ဒီရဲ့jawကိုအောင်jawကိုဒီစုံကပိတ်ဆို့ထားတယ်ဒီဘက်ကတစ်ဖက်က jaw ကိုဒီဘက်ကလက်ကပိတ်ဆို့ထားတယ်ဒီတရောင်လေးနဲ့ရိုက်ပါတယ်တစ်ဖက်ပြိုင်ဘက်ကိုအချောင်းโอเคပြန်ပြီပါ1 2 3ခြေပါအဲ့ဒါက1 2 3သွားပါတယ်ဟုတ်ပြီနော်ပြန်ယူထားအခုဆရာရှစ်တဲ့နဲ့တစ်ခွက်လေးပြမယ်ရှစ်1 2ဘယ်တော့ဟုတ်ပြီညာဖြတ်ထိုးတယ်တလုံးဟောလာတယ်နော်အဲ့ဒီဟာကဒါဟိုလိုက်ပြီးတော့တိုက်ခိုက်တဲ့လူတယောက်ကိုဒါဝင်တိုက်ခိုက်တဲ့အလုံးမှာပြန်ယူထားโอเคမင်းချက်ပဲ1 2ဘယ်တော့ညာright ရှစ်လာပါပြီ1 2ဘယ်တော့ညာโอเคနော်ဒါကဒီလက်သီးတောင်တွဲပဲအသုံးပြုကြပါနော်ဒါလေးဆိုရင်ဒါအခြေခံပိုင်းနဲ့လောက်နဲ့ဆိုရင်လည်းဖြစ်ပါတယ်ဒါဆိုဟိုကြည့်ရှုတဲ့ပေးသက်တွေလည်းအနှဲငယ်လေးလိုက်ပြီးတော့လေ့လာလို့ရတယ်နော်ဟိုဆရာကကဲပြိတ္တကြီးဒီနေ့မှာတော့ရိုးရလက်ဝဲကိုစိတ်ဝင်စားတဲ့ရိုးရလက်ဝဲကိုချစ်မြတ်နိုးတဲ့ပြိတ္တကြီးအတွက်ကျွန်တော်တို့ကအတူတူလိုက်လေ့ကျင့်လို့ရမယ်ရိုးရလက်ဝဲရဲ့အခြေခံနည်းစနစ်ကလေးတွေကိုတင်ဆက်ပြသသွားတာဖြစ်ပါတယ်နောက်ပတ်တွေမှာလည်းရိုးရလက်ဝဲနဲ့ပတ်သက်ပြီးတော့ဘယ်လိုအစီအစဉ်လေးတွေတင်ဆက်သွားမယ်ဘယ်လိုဆရာတွေနဲ့တွေ့ဆုံသွားမယ်ဆိုတာကိုဆက်လက်ဆောင်မြော်ကြည့်ရှုပေးကြပါဦးခင်ဗျ